အားလုံးပဲမင်္ဂလာပါရှင် Midnight Horror Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာထမန်တန်ကိုရေးသားထားတဲ့တပွဲစားမုံဆိုးနဲ့တရမီရွာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အချိန်က1890ဝန်းကျင်အချိန်ကမနက်အစောပိုင်းတရမီကျေးရွာခြေပြုထားတဲ့ဘကူးရိုးမှတောင်ကျော်ကြီးတစ်ခုစီမှာမြူနှင်းတို့ကအုတ်ကလွန့်လို့မကြောက်နေကြီးတက်တဲ့တန်းချိန်မှာနှင်းမြူတို့အကြစီကကျေးစီတဲ့တနောင်နောင်နဲ့စွန်ခံကြွကိုရင်ငယ်လေးတွေရှောင်းလန်းလာနေပါတယ်ရှုလက်မျောကင်းကပကြီကားတစ်ချက်လိုမြင်ရသူတို့ဖို့စိတ်လက်ကြည်သာစရာအဲ့ဒီအချိန်တာယာလာတဲ့မနက်ခင်းနဲ့မလိုက်ပတ်မလျော်ညီအောင်ရွာရဲ့အနောက်ဘက်ထိပ်ဖျားမှနေတဲ့မိုးဆိုးကြီးမုန်းကောင်တစ်ယောက်ကတော့မင်းညာတို့ကရရှိထားတဲ့တရေတကောင်ကိုဓာတ်နဲ့လှိဖြတ်ခုတ်ထည့်နေခဲ့တယ်စွန်ခံကြွကိုရင်လေးတွေသူ့ချန်ရှိကဖြတ်တော့မုန်းကောင်ကလေပြင်းတစ်ချက်လှည့်ကြည့်လိုက်တယ်ပြီးတော့လှူဒန်းမှုသူ့အိမ်ထဲကိုဝင်လိုက်ပြီးစွန်တပကံကိုခုခတ်လို့နဘေးအိမ်ကကလေးငယ်ကိုလှမ်းခေါ်ပြီးတော့သွားလောင်းခိုင်းလိုက်တယ်။ကလေးငယ်ကစွန်လောင်းမှုထွက်သွားရတယ်။မုန်းကောင်ကဘာကောမှအာရုံမထားတော့ပဲသူ့လုံးလန်းစာအသားဖြတ်တာကိုပဲဆက်လုပ်နေတော့တာ။မိုးဆိုးကြီးမုန်းကောင်ကချင်းလူမျိုးတယောက်အသက်က40တန်းရွယ်ချင်းလူမျိုးဖြစ်ပေမဲ့ချင်းတောင်တန်းမှမနေဘူး။ငယ်စဉ်ကလေးကမိဘတွေရဲ့ခြေချရာနေရာဖြစ်တဲ့ဘကိုးရုံးမကိုခြေပြူတဲ့တရမီရွာမှာသူ့ကိုဝိုင်းရင်တပိုင်းရဲ့မိုးဆိုးကြီးရဲ့လို့သတ်မှတ်ထားကြတာ။မုန်းကောင်ရဲ့ပုံစံကအသားဖြူဖြူအရက်ခတ်တတ်တာ။စပင်ကတော့ရှေးလျားတုန်နေပြီးတော့အမဲနဲ့အနောက်ဘက်မှာစူးစီးချီနှောင်ထားတတ်တယ်။ညနေသားကတော့အမဲလိုပဲတီတီကြီးနေတတ်သူဖြစ်ပြီးတဘောမနှောင်းကကောင်းတဲ့သူတယောက်ပါ။ပြီးတော့ကလေးတွေကိုလည်းတိတ်ချက်တတ်သေးတယ်။မိုးဆိုးကြီးနဲ့ပတ်သက်လို့နောက်ထပ်ထူးခြားတဲ့ဂုံဘိုးတစ်ခုကတရဏီရွာတရွာလုံးကသူ့ကိုတပွဲစားလို့လည်းတမုတ်ထားကြတာပဲ။ဒီလိုတမုတ်ခံရအောင်လေသူ့ကိုယ်ရင်းကလည်းလူတကာမလုံနိုင်နဲ့အလုတ်တွေကိုလုံးဆောင်ပြတဲ့အခိုက်အတန့်တွေကိုမကြခဏလက်တွေတက်ကြရာကြုံမှုကြတယ်အဖြစ်ပြတဲ့ချို့ကိုပြန်ကောက်ရရင်တခါတပါးနှွေးခေါင်ခေါင်ကြီးမှရွာစီကိုမိုးချိုခမဲ့အကြောင်းဥဖုခကတရက်ကြိုတင်ပြီးပြောပြခဲ့တယ်။မိုးချိုခမဲ့ရက်နဲ့ချိန်ကမနှက်ပြန်နေလေလို့ပြောပြီးအဲ့ဒီချိန်ဘသူမှအပြင်ကိုမထွက်ကြဖို့မြေပြင်နဲ့နီးကပ်ဆုံးနေရာမှာနေကြဖို့မှားတယ်။နှွေးခေါင်ခေါင်ကြီးဆိုတော့အလုံးကလည်းမိုးချိုခမဲ့ပြောလာတဲ့ဥဖုကောင်းရဲ့စကားကိုရီမောစရာတစ်ခုလိုအထင်ရှိခဲ့ကြတယ်။သူပြောတဲ့နေ့ရက်မှာတော့မနှက်လင်းကလေးကနေကကြဲကြဲတောင်အောင်ပူနေတယ်။ဒါကြောင့်မင်းအားလုံးကဒီနေ့အတွက်တော့မိုးချိုခမဲ့အရေးရောင်ဆိုတာလုံးဝရှိမနေခဲ့ဘူးလို့ယူဆမိကြတယ်။တချို့ကဆိုမုံခန့်ကိုအကုသူများပြီးထရာလျှောက်ပြောယူသွားပြီလို့တော့ခနဲ့တက်တဲ့ထင်မိကြသေးတာ။ဒါပေမဲ့လည်းမွန်တဲ့ပြီးချိန်မှာတော့အနောက်ဘက်စီကမိုးသားတိတ်တိုက်တွေကရုတ်ချီအုပ်လန်းလာခဲ့ပါတော့တယ်။နောက်တော့မိုးဆက်မိုးပေါက်တွေတော့မကြသေးဘူး။ရုတ်ချီကိုပဲလျှက်စီချောင်းကြီးတစ်ခုကတရမီရွာစီကိုလက်ကနေထိုးဆိုင်ကြလာပြီးကျဲလောင်ပြင်းထန်လို့နဲ့မိုးချိန်တန်ကြီးကလည်းကြောက်ကမန်းလေးလေးထွက်ပေါ်လာပါတယ်။မိုးဆိုးကြီးပြောသလိုမိုးချိုခခဲ့ပြီ။မိုးချိုတန်ကြောင့်ရွာဖျားပိုင်းကလူနှစ်ယောက်ဖက်စာလောက်ရှိတယ်။ကိုကိုပင်ကြီးဖြောင်းကနေထပ်ပိုင်းပြတ်သွားခဲ့ပါတယ်။လူတွေကိုထိခိုက်မှုမရှိခဲ့ပေမဲ့အနီးမှာထားတဲ့စကြင်းစီကနွားနှစ်ကောင်နေရာမှာရင်ပွဲချင်းပြီးတိတ်သွားခဲ့တယ်။ဒါကမိုးဆိုးကြီးမုန်းခေါင်ရဲ့ထူးခြားမှုစီကတစ်ခု။နောက်တစ်ခုရှိသေးတယ်။အရာကမိုးချိုခပြီးနောက်ပိုင်းမိုးဆိုးကြီးကိုရိုက်ရွာကလူတွေကဒုလောဒုလောတွေထင်လာခဲ့တယ်။တချို့ကမောင်ဆိုးကြီးမုံကောင်တော့တပွဲစားဖြစ်နေပြီလို့ဆိုကြတယ်။အဲ့ဒီအဖြစ်ပြက်ပြီးနောက်ပိုင်းချိန်တွေမှာတော့မောင်ဆိုးကြီးမုံကောင်ကအထက်မှာစကားခံခဲ့တဲ့အချိန်တပွဲစားဆိုတဲ့အကြောင်းနဲ့ပျော်ညိကြတယ်ပြတာလာတော့တာပဲ။နောက်ထပ်ဖြစ်ပျက်တွေကတော့သူဟာတခါတည်းမှာကလေးတွေကိုခေါ်ပြီးကောက်ရိုးအယုတ်ကိုအသက်သွင်းလမ်းလျှောက်ခိုင်းတာတို့ရှော်နွားယုတ်လုပ်ပြီးအသက်သွင်းနွားတိုက်တာတို့လိုထူးဆန်းတာတွေလုပ်ပြတယ်လို့ဆိုတယ်။ဒါတော့ထူးခြားတဲ့ဖြစ်စဉ်တွေထဲကတချို့ကိုကောက်နှုတ်ပြောပြတာ။နောက်တဲ့အလားတူဖြစ်စဉ်မျိုးတွေတော်တော်များများလဲမောင်ဆိုးကြီးမုံခေါင်ကပြုတ်လောက်ပြခဲ့တာလည်းအများကြီးရှိသေးတယ်။မနက်မိုးလင်းစချိန်ကိုင်းမမိထားတဲ့တောဝက်သေးကောင်ထမ်းပို့ပြီးဒေါစီကပြန်လာတဲ့မောင်ဆိုးကြီးမုံခေါင်အိမ်တိန်ရှိကအပြင်ကြားလိုက်ရတဲ့အတန်းချောင်းခြေလန်းတွေရက်သွားတယ်။အတန်းချားရကိုလှမ်းကြည့်လိုက်တော့အိမ်ရဲ့ပရင်းပေါက်ကနေသူ့ရှိရာကိုလှမ်းကြည့်နေတဲ့မျက်ဝန်းတစ်စုံ။ဒီမျက်ဝန်းတွေကမောင်ဆိုးကြီးရဲ့မျက်ဝန်းနဲ့ရင်ဆိုင်ရချိန်မှာတော့ပုံရှုပ်ခွေရှုပ်နဲ့ဖြစ်သွားတယ်။ဒါကိုကြည့်ပြီးမောင်ဆိုးကြီးကခေါင်းကိုမသိမသာခါရမ်းလို့နေရာကနေဆက်လက်ထွက်ခွာသွားပါတယ်။နောက်တော့မကြပါဘူးမုံဆိုးကြီးရဲ့အိမ်မှာတောဝတ်သားရရဲဆိုတဲ့တဲ့င်းကြောင့်ရွာသူရွာသားတွေလာဝဲကြတဲ့အချိန်ဟေးတပေါ်ရော့ဒါကမင်းမေစားကြနေတဲ့ခေါင်းသားနဲ့ဝတ်အုံနောက်ဒါအောင်ကြွေးပြီးရင်မင်းမေကိုအိယာကောင်းကောင်းနဲ့တိတ်လိုက်ပြီးရင်မင်းတို့တမိသားဆိုလို့အိမ်မှာနေပြီးသူ့အနားမှာပဲရှိနေပေးကြချင်းမုံဆိုးကြီးကပြောတော့တပေါ်ဆိုတဲ့ရွာသားကကြောင်တောင်ဖြစ်သွားတယ်ဟိုကဲပါမမြန်ယူသွားမမြန်ချက်ကြွေးလိုက်သွားသွားမုံဆိုးကြီးကပြောတော့တပေါ်တယောက်ရောင်းနှန်းနှန်းနဲ့ယူပြီးထွက်သွားတယ်
ညနေချိန်မှာတော့ရွာထဲမှာကိစ္စတစ်ခုဖြစ်လာတယ်။အဲ့ဒါကတာပေါ်ရဲ့အသက်80ရွယ်အမေကြီးဆုံးသွားတာ။ဆုံးနာကရူးရူးဆုံးနာမဟုတ်ဘူး။ဖုတ်ထွက်သွားတာလို့ပြောကြတယ်။ဒေဗီဗီချင်းခန္ဓာကိုယ်ကအသားတွေရည်ရွယ်လာတဲ့။မတေခင်မှာလည်းမုံဆိုးကြီးကိုကျေးဇူးတင်တဲ့အကြောင်းပြောသွားတယ်တဲ့လေ။တာပေါ်ကတော့သူ့မိကိစ္စအမြန်ဆုံးစီစဉ်ပြရနဲ့မုံဆိုးကြီးစီကိုအပြေးရောက်လာထော်တာပဲ။တာပေါ်ရောက်တော့မုံဆိုးကြီးကသူ့မွေးထားတဲ့မြောက်ကလေးကိုအစာကျွေးနေတယ်။မုံဆိုးကြီးကျုံမီဘလို့ဖြစ်ရလဲ။မော်စိုးကြီးပြေးလိုက်တဲ့ဝက်အုံနှောင်းနဲ့ခေါင်းတောင်စားပြီးတော့ငါသွားတော့မယ်ဆိုပြီးလက်အိယာကနေတည်သွားတာမော်စိုးကြီးကိုလည်းကျေးဇူးတင်တယ်လို့ပြောသွားသေးတယ်။တာပေါ်ကရောက်ရောက်ချင်းအမောတခေါ်မိတော့တာမော်စိုးကြီးကတော့ခက်အေးပုံစံနဲ့ပဲမနက်ကငါဝက်တွေကိုထမ်းပြီးပြန်လာတော့မင်းရဲ့အမေမှဝင်နေတဲ့ဖုတ်ကောင်မြင်မိတယ်။သူ့ကိုဆက်ထားနေမင်းတို့မိသားစုတွေပါအန္တရာယ်ရှိလာနိုင်တာမို့ငါမြစ်တာရက်ခံတော့သူကဝက်ခေါင်းတောင်နဲ့ဝက်အုံနှောင်းစားမယ်အဲ့ဒါပြင်ထွက်သွားမယ်လို့ပြောတယ်ဒါပါပဲတိုင်းသားဆိုတော့စကားဆုံးသက်ကတုံးတိတိရုတ်တရက်တော့တာဘောတယောက်ဘာပြောရမှမသိဘူးဒါပေမဲ့လည်းရင်ထဲခံစားနေရတာမို့ချက်ချက်ပဲဒါပေမဲ့ကျုံမီကကောင်းကြည့်လေသူကဘသူ့မှာအန္တရာယ်မပေးဘူးလေနင်းရဲ့မိမအခုတလောတိတိတတပိန်လာပြီးကျမ်းမာရေမကောင်းတယ်လို့ဖြူဖက်ဖြူဖြစ်နေတာသူ့ကြောင့်ပဲနင်းရဲ့မိကလွန်ခဲ့တဲ့14 5ရက်ကရေစိတ်မှာချော်လဲပြီးတော့အသက်ပါသွားရောဖုတ်ဝင်နေခဲ့တာဒါကြောင့်အခုတိတိချင်းအသားတွေကရှိလာရတာပေါ့တာပေါ်ငိုင်းသွားတယ်။မော်စိုးကြီးပြောတဲ့အသားတွေရှိတယ်ဆိုတာကအမှန်တကယ်လေးဖြစ်နေကြတာ哦။တာပေါ်ကတော့ငိုင်းနေရင်ကမျက်ရည်တွေကျလာခဲ့တယ်။ခုနကတုန်းကသူ့မော်စိုးကြီးကိုစိတ်ဆိုးနေခဲ့တာ။အခုကျတော့မော်စိုးကြီးပြောပြတာတွေနဲ့ဖြစ်ပျက်နေရတွေကတထက်ထဲလေ။တာပေါ်စိတ်မဆိုးနိုင်တော့ဘူး။ငါသာအဲ့ဒါလို့မလုပ်ပေးဘူးဆိုရင်နင်းမေသေးတာကိုနင်းတို့မသိဘူး။နင်းတို့မသိတော့နင်းတို့အမေအတွက်ကောင်းမှုမပြုပေးနိုင်ဘူး။နင်းတို့အမေကတော့နင်းတို့ပြုပေးမယ်ကုသိုလ်ကိုမျှော်နေမှအသေးချပဲ။တာပေါ်ချုံးမွဲချာငူကျွေးတော်တယ်။မော်စိုးကြီးကတော့တာပေါ်ကိုမဆိုင်တော့ဘူး။မြောက်ကလေးစီကိုအစာခွက်ကလေးထည့်ပေးပြီးတော့အိမ်ထဲကိုဝင်သွားတော့တာပဲ။တာပေါ်ရဲ့အမေရက်လေဆုံးကျွေးစီကိုမော်စိုးကြီးရောက်လာတယ်။တကယ်တော့ရက်လေဆိုတာထက်လားလေဆုံးလို့တောင်ပြောရမလားမသိဘူး။မော်စိုးကြီးရောက်လာတော့တာပေါ်ကတကုတ်တရာကြိုဆိုတယ်။ပြီးတော့နေရာထိုင်ခင်းကောင်းကောင်းမှစားသောက်ဖို့ပြင်ပေးတယ်။မော်စိုးကြီးကတာပေါ်ကိုခင်းချင်းပေးတဲ့အစာသောက်ကိုစားသောက်နေတုန်းမှရွာလူကြီးဦးလာဖေရောက်လာတယ်။မော်စိုးကြီးကိုမြင်လိုက်တော့ဦးလာဖေကအခန်းတင်လိုက်လေခြင်းလို့ယူဆပြီးတဝိုင်းနဲ့ထိုင်ပြီးတော့"ကဲကျွတ်တို့ဖြစ်ဒီကကိစ္စပဲမော်စိုးကြီးစီကိုလာဖို့တွေးနေတာအခုတော့အတော်ပါပဲ"တကြီးကပြောတော့မော်စိုးကြီးစားတောင်းနေရင်ကမောကြီးလာတယ်"ဘာကြောင့်များလဲလူချင်း"တပတ်ကကြာရင်မျိုးကဝင်းထောင်မင်းတို့ရွာကိုအလင်းလာကြလိမ့်မယ်ရွာမှာ၁၀ရက်လောက်နေပြီးတော့တောလေခြင်းနဲ့ပြောတယ်ဒီတော့သူတို့ရောက်ရောက်ချင်းစားတောင်းဖို့တောကောင်သားတချို့ကြိုတင်မှခြင်းနဲ့ဗျာနောက်ပြီးတော့သူတို့ကတောလေမှဆိုတော့မော်စိုးကြီးကလမ်းပြအဖြစ်ကိုညီပေးဖို့အတွက်လာပြောဖို့ပါမော်စိုးကြီးခေါင်းကိုညှိလိုက်တယ်ဒါပေမဲ့ဝင်းထောင်မင်းဆိုတဲ့ဝေါ်ဝါရာကိုသူကကြားတာကြားဖို့ဒါဘာမှန်းတော့သိချာမသိဘူးဝင်းထောင်မင်းဆိုတော့သူတို့ကဘလို့ပုံစံမျိုးလဲမျိုးကအာနာယအထက်တန်းစားလူတွေဆိုပါတော့မော်စိုးကြီးကအင်းဗျာအာနာယဆိုပေမဲ့သူတို့တောလည်မယ်ဆိုရင်တော့ကျုပ်စကားကိုသူတို့နားခံဖို့တော့လိုအပ်တယ်ဒါတော့လူကြီးပဲမှကြပါဘီဒေါက်တာဆိုတာကအဆောက်ရှောက်ရှိတယ်စီကံကြည့်တယ်ဒါတော့သိချာပြောပြပေးထားပါဟုတ်ပါပြီမော်စိုးကြီးရေကျုပ်ပြောပြလိုက်ပါမယ်မော်စိုးကြီးစိတ်ကျေနပ်သွားတယ်ပြီးတော့တစုံတစ်ခုကိုတတိယလိုက်ဟန်နဲ့ဩလူကြီးဒါနဲ့တို့အတွက်ဘာသားများလူချင်းလဲရွာလူကြီးခဏစဉ်းစားလိုက်တယ်တိတ်ပြီးလက်ခတ်ခဲ့မဲ့အသားတော့မလုပ်ပါနဲ့အလွယ်ရနိုင်မယ်ជីသားဆိုရင်တော့အဆင်ပြေနိုင်တယ်ជីသားအဲ့ဒါတော့လက်တလုံးမရနိုင်ဘူးဗျဘာလို့လဲဆိုတော့ဒီချိန်ကခြေရီမိတ်လိုက်တဲ့အချိန်ဒါကြောင့်အဆင်ပြေမယ်ဆိုရင်ဆက်သားတော့ကျုပ်ရှာပေးမယ်ကောင်းပြီလေဆက်သားလည်းအဆင်ပြေပါတယ်ဗျမော်စိုးကြီးကခေါင်းကိုညှိလိုက်တယ်။အင်းလေဓာပြက်လဲမနဲ့ပြက်မနဲ့ကိုပဲကြုတ်လာပို့ပါမယ်။ကဲအခုတော့တောဝင်တော့မှမို့တွားပြီပြုတ်။မော်စိုးကြီးကနှုတ်ဆက်ပြီးထွက်သွားခဲ့တယ်။ရွာလူကြီးကတော့စပွဲမှာထိုင်ချင်ရင်မော်စိုးကြီးရဲ့နောက်ကျောင်းငေးလို့နောက်တနေ့မနဲ့မှာတော့ဆက်သေးတကောင်းနဲ့အတူမော်စိုးကြီးမုံကောင်တကြီးအိမ်ရှိစီကိုရောက်လာခဲ့တယ်။တကြီးငါရောက်ပြီ။အော်မော်စိုးကြီးတေချာလာပါလား။လာပြလား။မော်စိုးကြီးကဆက်သေးကိုအောက်ချလိုက်တယ်။ညာတော့ငါတေကောင်ဖမ်းရတာတော်တော်ဆိုးတယ်။ကိုင်းမိထားအောင်ကျိုးပြအောင်ရုံးပြလို့ငါသားနဲ့လိုက်ခုတ်ထားရတာစက်တေကောင်ရဲ့ဥကောင်းစီမှာဓာရကြီးကအထင်သာဥလာဖေတော်စက်တေစီကတန်ရောက်ကြည့်ပြီးစက်သိန်းထားမိတော့ရသေးတယ်ကဲလူကြီးနင်းတကောင်လုံးကိုယူမလားဒါမှမဟုတ်ရွေးယူမလားဝင်ထောက်တွေလာမှဆိုတော့တကောင်လုံးကိုပဲယူလိုက်မယ်ဗျာဘလောက်လဲ၃ချက်ရတယ်ဒါပေမဲ့အကောင်တော့ဖြတ်ပေးခဲ့အောင်နော်အေးတက်ဆက်ထဲမှာအသားဖြတ်ကမပါဘူးဒါပေမဲ့ငါဖြတ်ပေးခဲ့မယ်ခေါင်းကိုတော့အသားဖြတ်ကပြန်ငါပြန်ယူမယ်ယူပါပြယူပါမော်စိုးကြီးကချက်ချင်းပဲအိမ်နှပေးကငပြောတော်စီကိုစက်သေးကြီးကိုကောက်ထမ်းပြီးဝင်သွားတယ်ပြီးတော့ဦးလာဖေကိုရင်နှွေးတဲခိုင်းပြီး
ပြောပတ်တချို့ကိုခောက်ခင်းလို့အသားပြကျင်ကိစ္စတွေကိုလုံဆောင်တော်ရပဲမော်စိုးကြီးရဲ့ကျွမ်းကျင်မှုကသူ့မချို့ဘူးအသားပြနေရများဒါတိုင်းကနေတလူလောင်ထင်မိတယ်နှစ်ပေါင်းငယ်နင်းနင်းရှိတဲ့စက်တွေကိုဖြတ်လိုက်တာများခဏလေးပဲမျက်စိရှိမှလည်းအယူနဲ့တာကွယ်ကွယ်ပြားပြားဖြတ်ပြီးတာဖြစ်သွားတယ်ကဲပြီးပြီမော်စိုးကြီးကလက်စီပြီးပစိုးစားကိုတုပ်ပြီးပြောလာတော့ဦးလာပြားချက်ချင်းမင်းငွေ၃ချက်ကမ်း
အသားဖြက်ကားဖြင့်ငါယူသွားပြီနော်မော်ဆိုးကြီးကစက်ကောင်းကြီးကိုကိုင်းလို့ခြံထဲကထွက်သွားပါတော့တယ်မော်ဆိုးကြီးကသူ့ရှေ့မှာထိုင်နေတဲ့ဝင်းတောင်းဆိုတဲ့အသားပြပြလူမျိုးချလူကြီးနဲ့တခြားလူစိမ့်တွေရဲ့မျက်နှာတွေကိုအသေးချာတယောက်ချင်းလိုက်ကြည့်ပြီးတော့အကဲခံနေတယ်ဝင်းတောင်းမင်းဟောရီကသူကတော့ကျုပ်တို့ရွာကတိတ်ကိုတော်လုံးနဲ့မော်ဆိုးကြီးမုန်းခေါင်ပါပဲဝင်းတောင်းမင်းတို့တော်လျာကိုသူကလမ်းပြဖြက်လိုက်ပေးမှဖြစ်ပါတယ်ဦးလာဘေကဗမာစကားပြောတတ်တဲ့ဝင်းတောင်းမင်းကိုရိုးရိုးကျိုးကျိုးနဲ့ပြောတယ်ဝင်းတောင်မင်းကမော်ဆိုးကြီးကိုမိတ်ဆက်တဲ့အနေနဲ့ပြုံးပြပေမဲ့မော်ဆိုးကြီးကတော့ခက်တတီပဲ။နင်တို့တော့လဲမယ်ဆိုရင်ငါစကားကိုတော့နားထောင်ကြလိမ့်မယ်။မော်ဆိုးကြီးကဘွန်းဘွန်းရှန်းရှန်းကြီးထပြောတာ။ဟဲ့လို့ခမရဘာစကားပြောရလဲ။ဝင်းတောင်မင်းအနောက်ကတက်တော်ဆောင်လူကောင်ထွက်ထွားနွားကြီးဆိုသူကထော်ရာ။ဝင်းတောင်မင်းကလက်ကပြလိုက်ပြီ။ဟုတ်ကဲ့မော်ဆိုးကြီး။ကျွတို့မော်ဆိုးကြီးစကားကိုနားထောင်ပါမယ်။ဟုတ်ပြီ။ဒါဖြင့်နင်တို့ဘာလက်နက်ကိုသုံးမလဲ။ဘာကောင်ကိုပြစ်ချင်လဲ။ဝင်းတောင်မင်းရဲ့မျက်နှာကပြုံးမပြတ်ပါပဲ။ဘာအတွက်မေးရလဲမော်ဆိုးကြီးကဘာကြောင့်မမှောက်ပါဘူးနင်တို့ဘာလက်နဲ့သုံးမယ်ဆိုတာနဲ့ဘာကောင်ပြက်မယ်ဆိုတာငါအသိထားမှာတော့ဘယ်တော့ဘယ်တောင်သွားရမယ်ပြီးတော့တောပိုင်တောင်ပိုင်တွေဘလို့တောင်းဆိုရမယ်ဆိုတာပြောလို့ရမှာမို့ငါမေးတာကျွန်တို့တို့တွေတနက်ကိုပဲသုံးမှာပါတားကောင်ကတော့အကောင်ကြီးတာတွေပဲပြက်ကတ်လို့ပါတယ်ကောင်းပြီလေနင်တို့စိတ်ကျဉ်နေစေရမယ်ဒါပေမဲ့ငါစကောက်အားလုံးနားထောင်ရမယ်ဆိုတဲ့စကားတော့နင်တို့အသေးချာမမေ့ကြနဲ့ဝင်းထောင်မင်းကခေါင်းကိုညိတ်တယ်ကောင်းပါပြီမော်ဆိုးကြီးဒါနဲ့လမ်းပြကရောကျွန်တော်တို့ဘယ်လိုပြရမလဲငါ့အတွက်30ချက်ဆိုရင်ရပါပြီဟာခမရလမ်းပြကကမများလို့မို့လားနွားကြီးကဝင်ပြောလာတာတခြားသူနဲ့ဆိုရင်တော့များတယ်ပြောနိုင်တယ်ဒါပေမဲ့အခုနင်တို့ကိုလိုက်ပြမဲ့သူကငါမုံခေါင်ဖြစ်နေလို့ဒီပမာဏတောင်းတာရပါတယ်ဗျာပြေးပါမယ်ဝဲကြောင်မင်းကကြည်ကြည်ဖြူဖြူပြောတယ်နွားကြီးကမျက်နှာထားတင်းတင်းနဲ့ကြည်လာတော့မော်ဆိုးကြီးကအေးဆေးဆေးပဲပြန်ကြည့်တယ်ဂျားရဲကဦးလာဖေကတော့မျက်စိမျက်နှာတွေပြက်လို့ရေပေါ့ကဲလမ်းပြကကခုပဲကျွန်တော်တို့ပြေးလိုက်ပါမယ်။မော်ဆိုးကြီးကလက်ကပြရဲပြီးတော့ဦးလာဖေးစီကိုမင်းငော့ပြပြီးလူကြီးကိုပြေးလိုက်ပါ။အဲ့ဒါရဲ့ငါးချက်ကဖုန်းကြီးကျောင်းကိုလှူပေး။ဂျန်နဲ့ငါးချက်ကရွာရှိဘက်ထိတ်ကဦးလေးဖိုးသူရဲ့အိမ်ပြန်ပြန်ဆောက်ဖို့ပြေးလိုက်ပါ။မော်ဆိုးကြီးရဲ့စိတ်ထားကိုနွားကြီးမအပဝင်းချောင်းမင်းနဲ့ပါလာတဲ့သူတိုင်းလေးစားမိသွားကြတယ်။ကဲမနက်ပြန်မနက်ကိုနင်တို့အသင့်ပြင်ထားကြပါငါလာခေါ်လိုက်မယ်။အခုတော့ငါပြန်အောင်မယ်။မော်ဆိုးကြီးထားထွက်သွားတယ်အတော့ပြောရဆိုရလက်ပေါက်ကတ်တယ်လူပဲဟေ့တကြီး तू ကဘာလို့မျိုးလဲတိုင်းရင်သားလားနွားကြီးကမာတင်းတင်းနဲ့မေးလာတာတကြီးဦးလာဖေကတုံတုံလှုံလှုံနဲ့ဟုတ်ဟုတ်ပါတယ် तू ကတိုင်းရင်သားချင်းလူမျိုးပါမွေးလာတော့ဒီရွာမှာပဲမွေးတာ तू ကမွေးကလေးကထိုးဆန်းမှုတွေနဲ့မွေးလာတာဦးလာဖေစကားကိုအကောင်လုံးကစိတ်ဝင်စားသွားကြတယ်ဘလို့များလဲကျွန်တော်တို့သိကျင်တယ်ဦးလာဖေသိတယ်ဆိုပြောပြပါဝင်းထောင်မင်းကစိတ်ဝင်တစားနဲ့တောင်းဆိုလာတယ်အများကြီးတော့ကြုတ်လေမသိပါဘူးဝင်ထောင်မင်းဒါပေမဲ့တိတိလောက်တော့ပြောပြပါမယ်ဝင်ထောင်မင်းကခွင့်ပြုတော့ဦးလာဖေကစပြောပါတော့ရီသူ့ဖေကလည်းမုံဆိုးတယောက်ပဲသူ့ကိုကိုဝင်ဆောင်တော့သူ့ဖေမုံဆိုးကြီးကတောင်းလိုက်တိုင်းတားကောင်တွေမရတဲ့ရက်မရှိပဲအရင်ကဆိုရင်တပတ်နေလို့တကောင်တောင်ရဖို့ခင်းနေတဲ့အားလုံးကဦးလာဖေပြောပြနေအကြောင်းအရာကိုစိတ်ဝင်စားလာကြတယ်အတလူနေ့စဉ်တိုင်းတားကောင်ရလိုက်တိုင်းကိုဝင်ဆောင်ရဲ့သူ့အမေကတားကောင်တွေရဲ့သွေးနဲ့စိမ့်တောက်ပြီးအသေးကိုမိခင်စားတတ်တယ်ဒါပေမဲ့သူ့ကိုမွေးပြီးတော့သူ့မိအဲ့တလုံမတောက်တော့ဘူးတဲ့။မင်းဒါကထူးဆန်းတာလား။နွားကြီးကဝင်ပြောတာ။အဲ့တော့ဦးလာဖေကဘာဆက်ပြောရမလဲမသိတော့ဘူး။ဝင်းထောင်မင်းကဆက်ပြောပါဦးလာဖေကျွန်တော်စိတ်ဝင်စားတယ်။နွားကြီးဘာမှဝင်မပြောပါနဲ့။နွားကြီးကမကျေနပ်ပေမဲ့ဘာမှဝင်မပြောတော့ဘူး။ပြီးတော့နေရာကနေထထွက်သွားတယ်။ရပြီဦးလာဖေဆက်ပြောပါ။သူအသက်၅နှစ်အရွယ်ရောက်တော့သူ့ဖေနဲ့အတူတားကောင်လိုက်တာကိုမလိုက်ရလို့ဆိုပြီးအတင်းကြီးကြပူစားတယ်။ဒါနဲ့မတက်တာတဲ့ဆုံးသူတို့တမိသားစုလုံးတော်ရဲကိုဝင်ကြတယ်။အဲဒီမှာမှုချင်းတချင်းတွေ့လို့သူ့ကိုနှစ်ဘေးမှာချထားပြီးသူ့ဘေးနဲ့သူ့အမေတို့မှောက်ခုနေကြတော့သူကပျောက်သွားတယ်တဲ့။အာနဲ့လိုက်ရှာတော့အနီးနားကသူ့ကိုပြန်တွေ့တယ်။ဒါပေမဲ့သူ့လက်ထဲမှာတော့မွေကြီးတစ်ကောင်ကိုလက်မျိုးကဖြစ်ကိုင်းပြီးတော့ဖမ်းထားတာတဲ့။အိုးကော့ဝင်းထောင်မင်းနဲ့တူအလုံးအံ့အတင့်သွားကြတာ။ဒီလိုနဲ့ပဲဦးလာဖေကမုတ်ဆိုးကြီးနဲ့ပတ်သက်တဲ့တချို့အကြောင်းအရာတွေကိုပြောပြီးနောက်မှာတော့ဧည့်သည်အလုံးကိုစက်သားဟင်းအဖုံဖုံနဲ့ညစာတဲခင်းအိတ်ကန်ကြတယ်။စသားဟင်းကလက်လက်ဆက်ဆက်ပြီးမို့ဧည့်သည်တွေဆိုတာစားလိုက်ကြတာများခေါင်းတော်မဖော်နိုင်ကြဘူး
ဝင်ထောင်မင်းဆိုရင်ညစာစာရင်စက်သားအမင်းနဲ့နိုင်ငံခြားအရက်ကိုတွဲဖက်တောက်တော့ရင်နဲ့ဇင်ယူလိုက်သေးတာညစာစားပြီးတဲ့အခါမှာတော့ဝင်ထောင်မင်းနဲ့ဦးလာဖေကစကားပြောနေကြပြီကျန်တဲ့သူတွေကတော့မနဲ့တော်လေဘူးအတွက်ကိုပြင်ဆင်နေကြတယ်ဂျေးလက်ဒေတာရဲ့ညကစောစီးစွာနဲ့ပဲတိတ်ဆိတ်ငြိမ်သက်နေတာရဲ့အတော်ကလေးညက်နဲ့လာတော့ပြင်ဆင်မှုတွေပြီးကြပြီဒီတော့အိဆက်နားယူဖို့ပြင်ဆင်ကြတယ်နွားကြီးတို့လူစုကတော့အိမ်အောက်မှာပဲအိတ်ကြပြီဝင်ထောင်မင်းနဲ့သူ့သမီးလေးရိုစီတို့ကတော့အိမ်ပေါ်မှာအိတ်ကြတယ်ခရီးပန်းလာကြတဲ့အပြင်ဧည့်သည်တွေခမအစားလေးကောင်းကောင်းစားထားကြတာမို့တခဏအတွင်းမှာပဲအိပ်ပျော်သွားတယ်။မကြပါဘူး။ဦးလာဘေးရဲ့အိမ်ရှိရာစီကိုချဉ်ကပ်လာတဲ့ဝေဝဝအရေးတစ်ခု။အရေးကပုံရိပ်တစ်ခုကိုတစ်ဖက်စီကိုထိုးပေါက်မြင်နေရတာမို့လူသားစင်စဲတရားမဟုတ်တာတော့သိကြတယ်။အရေးကအိမ်ပေါ်ကိုလွင့်ပါပြီးလှမ်းတက်သွားတယ်။ပြီးတော့ဝင်ထောင်မင်းတို့အိပ်နေကြတဲ့အခန်းစီကိုထွန်းပါပြီးတော့ဝင်သွားခဲ့တယ်။အချိန်တော်လေးကြာတော့အရေးကပြန်ထွက်လာတယ်။ဒါတော့ကလမ်းအတိုင်းပဲအိမ်အောက်ကိုပြန်ဆင်းပြီးတော့ချောင်းဝန်းကထွက်မယ်အလုတ်ကြမင်းဘာလို့လုတာလဲကိုထွေအရေးရဲ့အရှိမပိတ်ပြီးရက်နေရမုတ်ဆိုးကြီးကမင်းလိုက်တော့အရေးကလှုပ်လှုပ်ရှားရှားဖြစ်သွားပြီဟိုမုတ်ဆိုးကြီးကြုတ်ကြုတ်မင်းကောင်ကြောက်လန့်ဖို့မလိုပါဘူးမင်းဘာလို့လုတာလဲငါတေးကြနေမုတ်ဆိုးကြီးကထပ်ပြောတော့မှကိုထွေဆိုတဲ့အရေးကညနေတုန်းကကြုတ်တို့ပြည့်စည်တွေခြောက်ကိုတော့ဝင်းထောင်မင်းရဲ့သမီးလေးကအတော်လှတာကိုမြင်မိတယ်ဒါပေမဲ့လည်းအဲ့တုန်းကလူသူတွေအများကြီးဆိုတော့ကြုတ်ရဲမကြည့်ရဲခဲ့ဘူးအဲ့ဒါနဲ့ပြန်သွားရပါမယ်ကျုပ်စိတ်ထဲမှာသူ့ကိုထပ်ပြီးမြင်ကျင်စိတ်တွေထိမရလောက်အောင်ဖြစ်နေရတယ်။ဒါကြောင့်ကြော်ဟိုဟိုကိုဝါးထုတ်ပြီးတော့လာလာကြည့်တာ။မင်းသူ့ကိုဘာလုပ်ခဲ့သေးလဲ။မလုပ်ပါဘူးကျုပ်ဒီတိုင်းငေးကြည့်ရုံပဲကြည့်ခဲ့တာပါ။မင်းသူ့ကိုပြူစားဖို့အတွက်ကြံ့ရွက်ခဲ့သေးလား။ဟင်းကျုပ်ဘာမှကိုမလုပ်ခဲ့ပါဘူး။အေးငါယုံကြည်လိုက်မယ်။မင်းနေနဲ့လူငယ်ပေပေသူ့ကိုဆွဲလန်းသွားတာကိုတော့ငါအပြစ်မပြောဘူး။ဒါပေမဲ့မင်းစီကပညာနဲ့တစုံတစ်ခုပြူစားပြီးမဟုတ်တာလုပ်မယ်ဆိုရင်တော့ငါမင်းကိုခွင့်လွှတ်မှာမဟုတ်ဘူးနော်။ဟုတ်ကဲ့ပါမုတ်ဆိုးကြီးရဲ့ကျုပ်အဲ့ရမျိုးဘယ်တော့မှမလုပ်ပါဘူးဂတိပေးပါရယ်။အေးပါငါမင်းကိုယုံပါရယ်။စိတ်လွတ်သွားမှဆိုလို့တတိပေးတာ။ကဲမနဲ့ကြိုင်မင်းလေးပျက်စီးတယ်ဖြစ်နေလိုက်သွားရမယ်မှတ်လား။သွားပြန်လာချေတော့ဟုတ်ကဲ့မုံဆိုးကြီး။ဆုံးထီးလေးကိုထွေးရဲ့အရှိတ်ကမုံဆိုးကြီးရဲ့အနားကနေလှစ်ခနဲပြေးထွက်သွားတယ်။အဲ့နောက်တော့မုံဆိုးကြီးလည်းဦးလာဖေတို့အိမ်ကြီးစီကိုတချက်လှမ်းကြည့်လို့ခေါင်းကိုအသာခါရမ်းပြီးအမောင်ထုထဲဝင်ရောက်ပျောက်ကွယ်သွားပါရယ်။မနဲ့အစောကြီးချိန်မုံဆိုးကြီးဥဆောင်လာတဲ့လူစုတို့ရိုးမာကျော်ကြီးစီကိုဥတီပြီးတက်လာခဲ့ကြတယ်။အရှိဆုံးမှာမုတ်ဆိုးကြီးကတွေ့မိတနက်ကိုထမ်းပြီးခြေလမ်းမှန်မှန်နဲ့သွားနေတယ်လို့အနောက်မှာတော့အထမ်းသမားတချို့အရိရဲ့အနောက်မှာတော့ဝင်းထောင်မင်းတို့သားဖာလိုက်ပါလာပြီးနောက်ပိတ်မှာတော့နွားကြီးတို့လူစုလိုက်ပါလာတယ်။ဝင်းထောင်မင်းတို့သားဖာမှာရိုစီကရှေ့ကသွားပြီးဝင်းထောင်မင်းကနောက်ကလိုက်နေတယ်။ရိုစီရဲ့ရှေ့မှာတော့စားစရာတွေထည့်ထားတဲ့ချင်းကြီးကိုလွယ်ပူထားတဲ့ကိုထွေရိုစီရဲ့ဝတ်ပုံစားပုံကမြင်ရသူတို့ဖို့တော့နေသမီးအလားထက်မှတ်ပြီးအသက်ရှူမှဝယ်ရကိုထွေးဆိုလေးပင်ကြီးကိုလွှဲပိုးထိုင်းကမကြာခဏလှဲ့လှဲ့ပြီးတော့ကြည်နေမိတယ်။လူအရေးတွက်ကဝင်းထောင်မင်းတို့လူစုက9ယောက်အထမ်းသမားက4ယောက်မုတ်ဆိုးကြီးနဲ့ဆိုတော့အားလုံးပေါင်း10ယောက်တည်တည်။တရမီရွာဆိုတာကရိုးမချီမှာဆိုပေမဲ့တားကောင်တွေကြက်စားရစီကိုရှောင်းဖို့ကတော့အတော်လေးတော့ရသေးရလေ။နင်းနေနေမြင်လာတော့ရိုစီမျက်နှာမှာချွေးသေးချွေးပေါက်လေးတွေစုတ်လာတယ်။ဒါကိုကြည့်ပြီးကိုထွေးမှရိုစီကိုတနာနေမိသေးတာ။ရိုးမထဲကိုရောက်ပြီးတောင်ငုံတချို့ကိုဖျက်တမ်းလို့ပြန်ကလေးတစ်ခုစီကိုရောက်တော့မုတ်ဆိုးကြီးကရက်တန်လိုက်ပြီးကဲဝင်ထောင်းမင်းရှေ့ဆက်လုကတော့မဖြစ်နိုင်သေးဘူးဒါကြောင့်ငါတို့တွေဒီနားတက်ဝိုက်မှာပဲအထိုင်ချမှရမယ်ဟိုဘက်ကရှိုးထဲမှာစမ်းချောင်းရှိတယ်ပြီးတော့ဒီဘက်မှာကတက်ဝါတွေပေါ်တယ်ဟိုနားကတောင်ကုန်းစီမှာတဲတွေကိုညနေမဆောင်ခင်အမြန်ထိုးကြဖို့လိုတယ်မုတ်ဆိုးကြီးကပြောတယ်ဒီကနွားကြီးကပဝင်းချင်းကိုလှဲ့ပတ်ကြည့်ပြီးရှေ့ကိုတူလာကဟဲ့လို့ခဏနေပေါင်းဗျချွတ်တော့တောင်းလိုက်ပို့လာကြတာဒါကိုခီးကဘလောက်မှမရောက်သေးဘူးခမရကဒီနေရာမှာစခန်းချမယ်ဆိုတော့ကဲ့ပြောဘယ်မလဲတာကောင်ကျွတ်တူကဘာလို့ပြည့်ရမှာလဲပြောတော့ခမရကမုံဆိုးဆိုအေးကျုပ်ကတော့ခမရလိုမုံဆိုးမှာပေါ့ဒါပေမဲ့မုံဆိုးမဟုတ်လို့တာကောင်မပြည့်ဘူးပဲမဲ့ရွာနဲ့တိတ်မွေးတဲ့ဟောတယ်လို့နေရာမှာဘာတာကောင်မှမရှိဘူးဆိုတာကတော့ကျွတ်တူသိတယ်ဗျခမရသိအောင်ထပ်ပြောလိုက်မယ်ကျွတ်တူကအလကားတက်တက်ပြောဝဲစားဖို့ထွက်လာကြတာမဟုတ်ဘူးမုံဆိုးကြီးမျက်နှာကွက်ကနေဖြစ်သွားတယ်ဟုတ်တော့ဟုတ်နေပါပြီကဲပါထားလိုက်တော့သဘောတူညီမှုအရာတော့နင်တို့အားလုံးငါစကားကိုနားထောင်ကြမယ်လို့ဂတိပြုထားကြတယ်မလားအဲ့တော့ဒီညအတွက်ဘာကြောင့်ဒီမှာတဲခုဖို့ပြောလဲဆိုတာညရောက်ရင်သိရလိမ့်မယ်ကဲဝင်ထောင်မယ်နေငါပဲဒီရလူတွေကိုတဲတွေအမြန်စောက်ဖို့ပြောပြီးတော့ငါလည်းချိန်ရှိတော့နင်တို့အတွက်ဟင်းစားလေးပါလေးရအောင်လိုက်ရှာလိုက်အောင်မယ်မော်ဆိုးကြီးကပြောပြီးတောစီကိုဝင်သွားခဲ့တယ်ကြံရင်ခဲကြတဲ့သူတွေကိုဝင်ထောင်မင်းကမော်ဆိုးကြီးမှားတဲ့အချိန်တဲတွေစောက်ချဖို့ပြောတယ်နွားကြီးမှပါအကုန်လုံးကပစ္စည်းတွေချပြီးတညတာတဲခုဖို့အတွက်ဒေးနှလုံးကိုအမြန်ဆုံးစောက်ကြတယ်လူအင်းအားတောင်းတင်ပြီးအမိုးကပြည့်စည်ဆုံးလင်းတောင်းမှုနိုင်ပိုင်းကြံပါပင်တောင်းတင်းတဲ့တဲနှလုံးကိုစောက်ပြီးသွားခဲ့တယ်
အားလုံးပျက်စီးတွေနေရာချပြီးတော့မော်စိုးကြီးကရုံးသေးနှကောင်ကိုနရွက်ကဆွဲပြီးပြန်ရောက်လာခဲ့တယ်။ကဲဒီညအတွက်တော့ဟင်းစားကဒီရုံးနှကောင်ပဲ။ဒါကိုချက်ပြုတ်ဖို့အတွက်အမြန်ဆုံးပြီးအောင်ငါ့ကိုမိဖို့ဓာတ်ကိုထင်းကောက်ဓာတ်ကိုလောက်ကိုကြပါအောင်။မော်စိုးကြီးကတောင်းဆိုတော့အလုပ်သမားတွေကချက်ချင်းပဲဝိုင်းဝန်းလှုပ်ဆောင်ကြတယ်။ကဲနင်းတို့လှောက်ထားနေကြငါတော့ရှူတဲ့ကစမ်းပေါက်မှာသူတို့ကိုကင်လာအောင်မယ်။ရေချိုးကျင်တဲ့သူကိုလက်တန့်စင်ကျင်တဲ့သူတွေရှိရင်တခါလေးလိုက်ခဲ့လို့ရတယ်။ရုံးသေးနှကောင်နဲ့အတူဓမြောင်တချောင်းကိုကင်ပြီးထွက်သွားတော့ဝင်းတောင်မင်းတို့လူစုလည်းအနောက်ကလိုက်ကြရတော့တာစမ်းချောင်းကြီးကဒူးတတာတာရှိတယ်။မိုးဆိုးကြီးကကန်းနပုမှာရုံသားဖြတ်နေချင်းဝင်းတောင်မင်းတို့လူစုကတော့ရေစင်းချိုးကြတယ်။ရိုစီကတော့ရေမချိုးပဲကိုလက်သာတန့်စင်ပေးနေတယ်။ဟဲ့ကောင်မင်းဘာကြည့်နေရလဲ။ရုတ်တရက်နွားကြီးစီကရန်လိုတကြီးနဲ့အော်တန်းရည်ရွယ်ရာကိုအားလုံးကြည့်မိကြတော့အထန်းသမားအဖြစ်လိုက်လာတဲ့မောင်ထွေးကိုတွေ့ရတယ်။နွားကြီးကကမူးရှိုးထုံးနဲ့ကန်းပေါ်တက်ပြီးမောင်ထွေးစီကိုသွားတယ်။မင်းကငါမင်းနေရလေမင်းရိုစီကိုဘာသဘောနဲ့ကြည့်နေရလဲနွားကြီးကမောင်ထွေးရဲ့အင်ဂျီကိုဆွဲပြီးမေးတာရိုစီဆိုတဲ့အတန်ကြာရိုစီရဲ့ပါဝင်ဝင်းချောင်းမင်းတို့လူစုမှာကမ်းပေါ်တက်ကြတယ်မောင်ထွေးရဲ့အကြည့်တွေကတော့ရိုစီရဲ့စီမှာပဲရှိနေတော့ဟဲ့ကောင်မင်းတော်ရိုင်းမှာလားဒါတော့ပြောနေရတော့မင်းကဂရုမစိုက်ပဲကြည့်နေရပေါ့နွားကြီးကအင်ဂျီကိုတစ်ချက်ဆောင်ပြီးထိုးမယ်အလုံးမှာမောင်ထွေးအသည့်ဝင်လာတဲ့ပုံစံနဲ့အဲဟိုကျုပ်ဘာမှမကြည့်ပါဘူးဗျာလိန်ညာစကားမမီတဲ့စကားနဲ့မောင်ထွေးအပြေပြူတယ်ဒါအောင်နွားကြီးကမကျင့်နဲ့ဘူး။ဟဲ့ကောင်မင်းပြောင်းလဲနေတာပဲသိပြီတော့။နွားကြီးကသူ့ရဲ့လက်သေးစုပ်ကြီးနဲ့မောင်ထွေးကိုထိုးဖို့အာရုံလိုက်တယ်။ဒါပေမဲ့မောင်ထွေးကကြောက်ဟန်မပြပဲ။နွားကြီးရဲ့မျက်လုံးအစုံစီကိုဆူးရှာတဲ့အကြည့်နဲ့စိုက်ကြည့်လိုက်တော့နွားကြီးလှုပ်ရှားမှုမရှိတောင့်တောင့်ကြီးဖြစ်သွားတယ်။နွားကြီးဖြစ်သွားတာကိုဘသူကမှသတိမထားမိဘူး။အဲ့ဒီခိုက်မှာပဲမိုးဆိုးကြီးရောက်လာပြီ။မောင်ထွေးမိုးဆိုးကြီးကပခုံးကိုပုတ်ပြီးခေါ်လာမှမောင်ထွေးရဲ့အကြည့်ကနွားကြီးစီကနေလွှဲဖယ်လာပြီးစိတ်ကိုလျှော့လိုက်ပါ။မောင်ထွေးစိတ်ကိုလျှော့ချလိုက်တယ်ဒီတော့မှနွားကြီးခင်များလှုပ်ရှားလို့ရှာသွားပြီးအလုံးကိုပဲမောပန်းတကြီးဟန်ပန်းနဲ့ဟောရဲစိုက်နေတာမမကောင်းဆိုးရရဒီလူတွေကမကောင်းဆိုးရရသူတို့နဲ့ကြုံဆက်ပြီးမနေနိုင်ဘူးနွားကြီးတယောက်တွေးယူတွေးတတ်နဲ့အော်ဟစ်ပြီးတော့ရှိုးဘော်ကိုပြေးတက်သွားခဲ့တယ်ဝင်းတောင်မင်းတို့သားဘာနဲ့ကြံသူတွေကတော့မောင်ထွေးကိုဒူလောဒူလောပုံစံနဲ့ကြည့်လာကြတယ်ဘာမှဖြစ်ပါဘူးကဲကဲလှုပ်ရှားရှာအမြန်ဆုံးလှုပ်ကြမှောင်သွားရင်အန္တရာယ်ရှိတယ်ငါတို့ပြန်သွားရင်အလုံသမားတွေရေခတ်စင်းကြရလေအောင်မယ်မိုးဆိုးကြီးကပြောတော့အားလုံးပဲလှုပ်ရှားရှိတာနဲ့အမြန်ဆုံးလှုပ်ကြတယ်။သူတို့တို့ရဲ့အလုပ်တွေပြီးတော့မိုးဆိုးကြီးကဖြတ်ပြီးသားရုံသားတွေကိုဖက်နဲ့ထုတ်ထားတဲ့အထုပ်ကိုကင်ထားပြီးအရှိကနေလှန့်ထွက်သွားတယ်။လမ်းမှာရုံသား၃လေးဖက်ကိုမိုးဆိုးကြီးတစုံတရာစီပြစ်ပေးလိုက်တာမျိုးမြင်ရတယ်။ဒီအတွက်ဘသူကမှတော့မေးခွန်းထုတ်မလာပါဘူး။စကန်းချာယာစီကိုပြန်ရောက်တော့နွားကြီးပြန်ရောက်မလာကြောင်းကိုသိရတယ်။အလုပ်သမားတွေကတော့ထမင်းတွေတော့ချက်ထားပြီးပြီ။ကဲနင်တို့ရေခက်ဆင်းကြမယ်ဆိုဆင်းကြ။အချိန်သိမ့်မကြံဘူးဆိုပေမဲ့မိုးတော့မချုပ်စင်နဲ့နွားကြီးကိုတော့စိတ်မပူကြနဲ့ငါမေးဆွေတွေနဲ့သူ့ကိုရှာခိုင်းပြီးဒီကိုလာဖို့ခိုင်းတာရယ်အလုသမားတွေကရေခက်ဖို့အတင်းလှုပ်ထားပြီးသားဖြစ်တဲ့ဝါကျောင်းတူထမ်းပြီးထွက်သွားကြရယ်ဝင်းတောင်မင်းရဲ့အဖွဲတွေကလည်းအဝတ်စားလေးပို့ထွက်သွားကြပြီမောင်ထွေးနင်းစိတ်ကိုလျှော့ပါကွာတကယ်တော့အဲ့ဒီလူကစိတ်ရင်းကောင်းပါရယ်ကိုကိုကိုအထင်ကြီးလွန်ပြီးကိုရည်သွေးကျင်လွန်းလို့သာမဖြစ်သင့်တာတွေဖြစ်နေရတာပေါ့ဒါပေမဲ့လည်းသူ့တာဝန်သူလှုပ်တာမျိုးနေရာလေးနားလည်ပေးလိုက်ပေါ့ဟုတ်ကဲ့ဒါနဲ့နေဟင်းချက်တက်တယ်မလားချက်တဲ့ရင်ဒီယုံသားဟုံယူသည်ဆက်ဆက်ရှာရှာလေးနဲ့ချက်ကြေကွာအကောင်းဆုံးဖြစ်အောင်သားချက်ဟုတ်ကဲ့မောင်ထွေးကယုံသားထုတ်ကိုယူပြီးချက်ပြုတ်ဖို့မိဖို့ဘက်ကိုထွက်သွားတယ်တောင်းကြတော့မွေးပြန်လုံးနဲ့ယုံသားဟင်းရဲ့နံကိုအလုံးရှုဆိုင်လိုက်မိကြတယ်ဝင်းတောင်မင်းတို့သားပါဆိုရင်ဟင်းနံကြောင့်အံ့ဩတင်နေကြတယ်ရိုစီကဟင်းချက်နေတဲ့မောင်ထွေးအနားစီရောက်လာပြီးအကိုဟင်းနံကသိပြီးမွေးလုံးနဲ့နော်ရိုစီကစကားစပြီးပြောလာလိမ့်မယ်လို့မောင်ထွေးကဘယ်တော့မှမမျော်လင့်ထားမိသူဆိုတော့ငေးကြည့်ပြီးတော့ချက်သေးသေးနေတယ်အကိုရိုစီကအနောက်တိုင်းသွေးရောနှောထားသူပြီးလက်တက်ချေးသွန်းနဲ့မောင်ထွေးလက်မောင်းကိုပုတ်ပြီးပြောတော့မှမောင်ထွေးလည်းသတိဝင်လာပြီးအေဟုတ်ဟုတ်မရိုစီဟင်းရနံ့ကတိတ်ကိုမှုတယ်လို့ရိုစီပြောနေတာအော်အင်ဟုတ်ဟုတ်တယ်မရိုစီမောင်ထွေးရဲ့စကားတွေကအယောင်ယောင်အမှားမှားနဲ့အကိုနာမည်ကဘာတူလဲရင်ကျုပ်နာမည်ကမောင်မောင်ထွေးပါမောင်ထွေးနာမည်ကသဘောကျစရာကောင်းတာပဲရိုစီနာမည်ကိုတော့အကိုသိပြီးသားမို့မိမဆက်တော့ဘူးနော်အော်ဒါနဲ့ရိုစီအကိုချက်နေဟင်းကိုမြည်ကြည့်ချင်တယ်ချက်ပြီမလားနီးလို့ရမလားကိုအော်ဟုတ်ဟုတ်ရပါတယ်ရိုစီမောင်ထွေးရင်ကုန်တန်နေတိတ်ကိုမြန်လုံးနေရတယ်ဟင်းအိုးရဲကအကောင်းဆုံးဖြစ်နိုင်မဲ့ဟင်းတုံးကိုဆက်ယူပြီးတော့ရိုစီကိုပေးမိလိုက်တယ်ပူနေတဲ့ဟင်းတုံးကိုရိုစီကတူကနန်းထီကနန်းမြည်နေတော့မောင်ထွေးခင်များကြည့်ပြီးတော့ကြည်နူးနေမိသေးတာအမလီကောင်းလိုက်တာနော်ရိုစီကယုံသားကိုဝါနေရင်ပြောင်းပြီးပြောလာတော့မောင်ထွေးတို့ကြည့်နေသူ့ကိုယ်သူနဲ့ပြေရောက်သွားပြီလို့တော့ထင်နေမိတာရိုစီကတင်းပြတ်နေကိုတင်းရနံ့ကိုလည်းမောင်ထွေးတော့ဝဆိုင်ရှူလိုက်ရင်လောကကြီးကိုတထင်းကမိသွားတယ်အကိုဟေ့ကိုအော်အမမတ်ရိုစီဟ
ဟင်းအိုးကရှေ့ခန်းနေပြီလားလို့ရိုစီပြောမှကြည့်မိတော့ဟင်းအိုးကဖြစ်ဖြစ်မြင်နေပြီ။မောင်ထွေးလည်းရှက်စိတ်တချို့ရောပြုံးပြီးတော့ချက်ချင်းပြရခတ်သွားရကဟင်းအိုးစီကိုရေတွေလောင်းချလိုက်တယ်။ရှေ့ကနေအတန်ထွက်လာတော့လန့်သွားမိသေးတာ။ဒါအောင်ကြည့်ပြီးရိုစီကရှည်တယ်။ရိုစီကြီးတော့မောင်ထွေးလည်းရှက်ကိုရှက်ကန်နဲ့လိုက်ရင်မိတယ်။အဲ့ဒီအချိန်ရိုစီကတစုံတရာကိုတွေးမိသွားဟန်နဲ့အော်ကိုဒါနဲ့လေဟိုညနေတုန်းကအကိုထွန်းနဲ့စမ်းကြောင်မှဖြစ်ခဲ့တဲ့ကိစ္စအဲ့ဒီအတွက်အကိုကိုရိုစီတောင်းပန်ပါတယ်နော်။အကိုထွန်းဆိုတာကအကိုနွားကြီးကိုပြောတာလေသူရဲ့နှကိုနမဲကထုံးအောင်နဲ့လူကအကြီးကြီးမို့နွားကြီးလို့နမဲပေးထားကြတာ။ဩအကိုထုံးကရိုစီအမေဘက်ကဆွေမျိုးနှိစက်တော့တယ်လေ။သူကရိုစီကိုသိချက်တာ။ရိုစီအတွက်နဲ့ရမ်းမကြာခဏဖြစ်တတ်တယ်။ဒါပေမဲ့ညနေတုန်းကတော့အကိုထုံးသိက်ကိုတရားလွန်နေ။ဒါကြောင့်အကိုရိုစီကကြားကနေတောင်းပန်တာ။ဩမရိုစီရဲ့ဒါများပြားတောင်းပန်နေရသေးတယ်လို့မလိုအပ်ပါဘူး။အဲ့ဒါလို့တော့လည်းဘယ်ဟုတ်ပါမလဲ။ဒီလိုတော့ကြီးမြန်မဲဆိုတာဒေဒီကလွဲပြီးရိုစီတို့ကတကားမှရောက်ခုကြတာမဟုတ်ဘူးလေအစိမ့်တက်တက်နေရချင်းအကိုတို့စောက်ရှောက်ပေးမှသာရိုစီတို့အတွက်အန္တရာယ်ကင်းမှာမဟုတ်လားဒါတော့ဒါပေါ့မရိုစီရဲ့မရိုစီလို့မခေါ်ပါနဲ့အကိုရဲ့ရိုစီကအကိုထက်အသက်ငယ်မယ်ထင်ပါတယ်ဒါကြောင့်ရိုစီလို့ပဲခေါ်ပါဟုတ်ကဲ့ရိုစီဒါနဲ့လေအကိုရိုစီတခုလောက်မေးလို့ရအောင်မလားရတယ်မေးပါကျွန်တော်ဖြေပါမယ်ဘာရောမဟုတ်ပါဘူးညနေတုန်းကအကိုတို့ရန်ဖြစ်နေအောင်ကြည့်ပြီးတော့ရိုစီတိတ်ကိုအံ့ဩသွားမိတယ်အကိုထုံးကလေတတိကြောင်တက်တဲ့သူမဟုတ်ဘူးဒါပေမဲ့ညနေတုန်းကတော့အကိုကြည့်ပြီးသူခင်များတိတ်ကိုသွေးပြန့်ထိတ်လန့်သွားတယ်။ရိုစီလေအဲ့ဒါကိုနားမလဲဘူးအံ့ဩနေမိတယ်။ဘာကြောင့်အဲ့ဒါလိုဖြစ်သွားရတာလဲလို့ရိုစီသိချင်နေမိတဲ့အကို။ရိုစီစကားဆုံးမှမောင်ထွေးမျက်နှာပြတ်သွားတယ်။ညနေတုန်းကဖြစ်ပြက်မှနွားကြီးကသူ့ကိုလက်နဲ့ရွေးတဲ့အချိန်သူကနွားကြီးရဲ့စိတ်ကိုချုပ်နှောင်လိုက်တာ။ပြီးတော့နှလုံးစီကိုလှမ်းညစ်ပြီးသူ့အသွင်ကိုလည်းမြင်စေလိုက်တာ။တကယ်လို့မဆိုးကြည့်တာရောက်မလာရင်သူ့နွားကြီးကိုအသက်သေးတဲ့အထိအောင်လုံးမိမယ်ထင်ရဲ့။ဒါကြောင့်နွားကြီးကတတိဝင်ဝင်ချင်းသူ့တံကိုမြင်ထားတာမို့သွေးပြက်ပြီးတော့ထွက်ပြေးသွားတာအကိုရိုစီမင်းနေရလေအော်အင်ရိုစီမောင်တွေးအလိုက်ထိုက်လို့ရင်ဘယ်လိုဖြေရမလဲဆိုတာကိုစဉ်းစားပေမဲ့အဖြေကမရဘူးရိုစီကိုလည်းသူမလိမ်လို့ဘူးလေအကိုမဖြေဘူးလားရိုစီကနှကန်းဆိုပြီးပြောလာတယ်ဒီချိန်မှာမောင်ထွေးအတွက်ကဲတင်သူကရှိလာတယ်တခြားသူမဟုတ်ဘူးနွားကြီးရလေမောင်ကြီးပြောနေပြီဖြစ်တဲ့တုံးဆက်စီကနေအိမ်မက်ရောင်သူတယောက်လို့နွားကြီးတယောက်တောင်းတောင်းကြီးနဲ့လမ်းလျှောက်လာတာအကိုထွန်းရိုစီတယောက်မောင်ထွေးကိုမိသွားတယ်ထိုင်ရန်ကထပြီးမောင်ထွန်းစီကိုပြေးရင်းနဲ့သူ့ဖေစီကိုလည်းဒေဒီဒီမှာအကိုထွန်းပြန်လာပြီအော်သွားသေးတာစကန်းတစ်ခုလုံးနွားကြီးကိုဝိုင်းကြည့်ကြတယ်လမ်းလျှောက်လာပုံကြောင့်လည်းအံ့ဩမိနေကြတယ်ရိုစီကနွားကြီးနားကိုရောက်လူချင်းမိုးဆိုးကြီးကကြားဝင်လာပြီကလေးမသူ့သားကိုမထိနဲ့ရိုစီအရှိန်တန့်သွားတယ်ပြီးတော့မိုးဆိုးကြီးစီကိုအံ့ဩနေတဲ့အသွင်နဲ့လှမ်းကြည့်တယ်မောင်စိုးကြီးကတော့ဘသူ့အမကယူဆိုင်မနေဘူး။နွားကြီးကိုစူးစိုက်ကြည့်လိုက်ပြီ။ကဲမိတ်ဆွေကြီး၊သူ့ကိုပြန်လိုက်ပို့ပေးတာကျေးဇူးတင်တယ်။တလက်စရည်နဲ့သူ့ကိုအိမ်ရမှာတိတ်ခဲ့ပေးပါ။နွားကြီးစီကတုတ်ပြန်စကားထွက်မလာဘူး။ဒါပေမဲ့မောင်စိုးကြီးညွန်ပြရအိမ်ရနေရာစီကိုရောက်တော့တခါလေးလှမ်းတက်သွားပြီးလဲလျောင်းအိတ်ဆက်လိုက်တယ်။ဘာကြောင့်ရုံတိတ်ချမသိပါဘူး။လှမ်းပြရတဲ့နွားကြီးကချက်ချင်းကိုပဲအိမ်မောကြတန်ထွက်လာတယ်။အဲဒီနောက်မှာတော့အားလုံးထမင်းစားကြတယ်။ဝေတော်မင်းတို့စီကစီတော့ရိတ်ခါရီပါပြီးမယ်။ထမင်းဝိုင်းအလယ်မှာစားကောင်းဆုံးကမောင်ထွေးချက်တဲ့ယုံသားဟင်းပဲငြုတ်တီးကဆက်ရှာရှာလေးနဲ့တောဆက်စီကရှာတဲ့ပြွံ့တော့တဲ့အရွက်ကလေးဖုံးချက်ထားတော့စားရသူတွေကကရင်ပို့လိုက်ကြတယ်။စားရင်တောင်ရင်နဲ့မောင်ထွေးရဲ့ဟင်းလက်ရာကိုလည်းချီကျူးနေကြတာဆိုတာဝဝကွယ်ကွယ်ပေါ့။အားလုံးအိမ်မောကြနေတဲ့ချိန်ထက်ဖက်စီကတော်လေးတန်ကြီးထွက်ပေါ်လာတာမို့အားလုံးလမ်းဖြန့်ပြီးတော့နိုးလာကြပါရဲ့။အတန်ကြီးကအတော့ကိုကျဲလောင်လွန်လာတာ။တောင်ကြချောင်းရေကြတာဘာမှစိတ်မပူကြနဲ့အန္တရာယ်မရှိပါဘူး။မအိဆက်ပဲတည့်ရက်တိုင်းကိုမိထိုင်နေတဲ့မုံဆိုးကြီးကပြောတာသူတို့ရှိနေနေရကမိုးရိပ်မိုးရောင်တော့မပြတော့ကျန်တဲ့သူတွေကဟုံနှုံနှုံမဟုံနှုံနှုံနဲ့ပေါ့ဖြစ်နိုင်ပါမလားမုံဆိုးကြီးရဲ့ရေရှမ်းမိုးရွာဖို့နေနေတတ်တာမိုးရိပ်မိုးရောင်တော့မရှိဘူးမှလားညနေဆောင်ကနွားကြီးပြန်လာချင်းခက်မမာပြောခံခဲ့ရတာကိုမချစ်နဲ့တဲ့ရိုစီကခနဲ့ပြီးမိတာတောင်ကြရေဆိုတာဒီနေရာမှာရွာဒီနေရာမှာရေကြီးတက်တဲ့အမျိုးမဟုတ်ဘူးကလေးမရဲ့ဟိုးအထက်မှာရွာတဲ့မိုးကြောင့်ရေလုံးကချောင်းတစ်လျှောက်အောက်ကိုအရှိန်နဲ့ကျဆင်းလာတာဒီရေလုံးနဲ့သာတူးမိရင်စင်လို့တတော်တော့မလွတ်နိုင်ဘူးတိတ်ကိုအန်တရများတယ်ဒါကိုကလေးမတို့မြို့မှာနေတဲ့လူတွေကအယောက်တိုင်းမသိနိုင်ပေမဲ့ငါတို့လိုကြီးလက်ကလူတွေကတော့ကလေးကအစအသိကြတယ်မုံဆိုးကြီးစကားကိုမချေပနိုင်တော့မို့ရိုစီနှုတ်ဆက်သွားတယ်ဒီကားမှတယောက်မှအိတ်တဲ့မောင်ထွေးကဟုတ်တယ်ရိုစီဒါကိုအကိုတို့လိုရိုးမကိုချေပြုတ်ပြီးနေကြတဲ့သူတိုင်းသိထားကြတယ်ဒါပေမဲ့မုံဆိုးကြီးလိုမျိုးကြိုတိနိုင်ဖို့ကကြတော့မဖြစ်နိုင်ဘူးလေဒီအတွက်ကြောင့်ညနေတုန်းကခကြီးကိုရှေ့မဆက်ပဲဒီမှာအထိုင်ချမယ်လို့
။မိုးစိုးကြီးကပြောခဲ့တာ။ဟင်အဲ့ဒါလို့လား။ဒါပြလဲအဲ့ရုံးကလေးကပွန့်ပွန့်လင်းလင်းပြောပြပေါ့။ဘာလို့မပြောပြခဲ့ရလဲ။အော်ဖြစ်မလာသေးခင်ပြောရင်ယုံသူရောမယုံသူရောရောပြုံးပြီးတော့စိတ်ဝမ်းကွဲနိုင်တာကြောင့်ပေါ့။မောင်ထင်းနဲ့ရိုစီတို့စကားပြောနေကြတာကိုမိုးစိုးကြီးရောဝင်းထောင်မင်းမှတခုံးမှဝင်းပြောကြဘူး။အတန်ကသူတို့ရှေ့ဟာစီကိုတဖြည်းဖြည်းနှိကန်လာခဲ့တယ်။အနောက်ရောက်လို့ရောက်ခင်မှာအတန်ကညနေကရေချိုးဆက်နဲ့ရှိုးရဲစီကနေဖြတ်တန်းသွားတယ်။ဒီတော့မှပဲအားလုံးကတက်ပြင်းချနိုင်တော့တယ်။ကဲအားလုံးပဲအိတ်ကြတော့မနက်ကြတော့လည်းမဲအဖွဲအစောထွက်ကြမယ်။အိယာရီစီကိုကိုစီကုံကပြောင်းဝင်ကုန်ကြတယ်။ဒါပေမဲ့တက္ကနအကြမှာအမလီရိုစီစီကအော်တန်။အတန်ကြကြချင်းအိယာကနေဝုန်းကနေထပြီးရောက်သွားသူကမောင်းထွေး။အားလုံးရောက်လာပြီးမိတွေဖွင့်ကြည့်တဲ့အခါမှာတော့ရိုစီကအလွန်အမင်းကြောက်လန့်နေပြီးမောင်းထွေးကတော့ရိုစီအိယာထိမှလက်ကအိယာစီကတစုံတစ်ခုကိုဖိထားတဲ့ပုံပဲ။ဟေ့မောင်ထွေးမင်းဘာလုပ်တာလဲ။မဟုတ်ဘူး။မောင်ထွေးကရိုစီအော်တန်ကြားမှာရောက်လာတာ။အထင်လွဲတော့မဲ့အခြေအနေကိုဝင်ထင်းသူကမုတ်ဆူကြီး။ပြီးတော့မုတ်ဆူကြီးကမောင်ထွေးရှီယာစီကိုသွားလိုက်ပြီးလက်နဲ့ပြုတ်ထားတဲ့အရာကိုဆွဲထုတ်ယူလိုက်တယ်။ဥခေါ်ဖျားဖျားမွေးပဲ။မုတ်ဆူကြီးရဲ့လက်ထဲမှာဥကောင်းကိုအကင်ခံထားရပြီးကြံရစ်တဲ့ကိုလုံးကလက်ကိုပြန်လဲရပ်ပတ်ရုံးကန်နေတဲ့လက်ကောက်ဝင်လုံးလောက်ရှိတဲ့မဲပြောင်ပြောင်မွေးဟောင်းတကောင်မွေးဟောင်းပဲ။ရှီလုံးတိုးလာမအောင်တီလို့ရှောင်းရှိုင်းနဲ့ဒီလိုရောက်လာတာ။မွေကြီးကမွေဟောက်ကောင်ကိုတောဆက်စီယူသွားပြီးတော့ပါဇက်ကတတတော်ပြောပြီးလှုပ်ပေးလိုက်တယ်။ရိုစီကျေးဇူးတင်ပါတယ်အကူမောင်ထွေး။ရိုစီကကျေးဇူးတင်စကားပြောတာ။ဝန်ထောင်မင်းကတော့မောင်ထွေးကိုကျေးဇူးတင်တဲ့အကြည့်နဲ့ကြည့်နေတယ်။အားလုံးပဲမအိတ်ခင်ကိုအဲ့ရကိုပြန်စစ်ဆေးကြပါ။ကဲကဲအဲ့ရဝင်ကြတော့မုတ်ဆိုးကြီးကစော်အော်လိုက်တယ်။အဲ့နောက်မှာတော့အားလုံးပဲကိုအဲ့ရကိုပြန်လည်စစ်ဆေးလိုက်ကြပြီးအဲ့ရဝင်အိတ်ဆက်လိုက်ကြပါတော့တယ်။မနက်စောချိန်နေထွက်လာပြီဆိုပေမဲ့မြူကိုတွေကတောင်တီလာတို့စီမှာရွယ်ဝဲကတ်ကိုနေတော့မယ်။ဂျင်းငါတာရကားတို့အော်မီတန်ကတောတခွင်ကိုလွှမ်းထားတယ်။ဝင်းထောင်မင်းတို့စခန်းချရာနေရာစီမှာအာလုံကအိယာကနိုးပြီးခရီးဆက်ဖို့အတွက်ပြင်ဆင်နေကြတယ်။မော်ဆူကြီးမုံကောင်ကလည်းအာလုံပြီးစီမဲ့အချိန်ကိုစောင့်ရင်ဒူမီတနတ်အတွက်ကြီးအသေးရိုက်နေတယ်။မော်ဆူကြီးဝင်းထောင်မင်းကအတန်းပြုတ်ပြီးအနားကိုရောက်လာတယ်။ကျွန်ုပ်တို့စခန်းကိုဒီနေရာမှာပဲပုံတွေချထားပြီးပြက်မဲ့အဖွဲပဲတောစီကိုဝင်းချတာပိုကောင်းမယ်ထင်တယ်။မော်ဆူကြီးကကြည်စံကိုပြန်ရိုက်နေတယ်။ဝင်းထောင်မင်းရဲ့သဘောပါ။အဲ့ဒါလို့သွားကျင်နေဆိုရင်လည်းရပါတယ်။ကျွန်တော်စိတ်တင်ဒီတောင်ကျောတွေမှာမမြင်နိုင်တဲ့အန္တရာယ်တွေရှိနေမယ်လို့ထင်မိတယ်။ဒါကြောင့်လူအများကြီးသွားရင်ပစ္စည်းတွေလည်းများပြီးတောတောင်တွေမှာသွားရင်လာရင်နေထိုင်အလုံးအခက်တွေ့နိုင်မယ်လို့ထင်တယ်။မှန်ပါတယ်။လူများရင်တော့နင်ပြောသလိုဖြစ်မှာအသေးကြပဲ။ဒါကြောင့်စကန်းကိုဒီမှာပဲအထိုင်ချပြီးပြမဲ့ဖွဲကတောကိုဝင်မယ်။အဲ့ဒါလို့ဝင်ရမှာလည်းအဝေးကြီးကိုမဝင်တော့ဘူး။တားကောင်ရှိနိုင်မဲ့နီးရတောကိုပဲဝင်တော့မယ်။ဒါပေမဲ့အဲ့ဒါလို့ဆိုတားကောင်ရောရနိုင်ပါမလားကျွန်ုပ်ကလည်းတော်လိုက်မထွက်ပြတာနှစ်အတော်ကြာနေပြီဒါကြောင့်မုတ်ဆိုးကြီးရပဲဆဆရရစီစဉ်ပေးပါတကယ်လို့လူအပ်မယ်ဆိုရင်လည်းလမ်းပြကြည့်ပေးပါမယ်ဘာမှစိတ်မပူပါနဲ့ငါနဲ့စိတ်တိုင်းချပြင်အားလုံးအစဉ်ပြောင်းစီမံပေးမှာပါအစီမံကပြောင်းသွားတယ်ဝင်းထောင်မင်းပြောသလိုပဲတော်ပြမဲ့အဖွဲနဲ့စကမ်းမှာကျင်းရင်မဲ့အဖွဲဆိုပြီးကွဲသွားတယ်အားလုံးပေါင်း၁၀ယောက်တိတိရှိတဲ့အထက်ကဝင်းထောင်မင်းတို့တားပါရဲ့မုတ်ဆိုးကြီးရဲ့မောင်ထွေးရဲ့နောက်ပြီးတော့တက်တော်ဆောင်ဖြစ်တဲ့နွားကြီးတို့နှစ်ယောက်ရဲ့ဖြစ်သွားတယ်ကျင်းတဲ့သူတွေကတော့စကန်းစီမှာစားရည်တောက်ရင်စီမံပြီးလိုအပ်မှသာလိုက်လာခဲ့ကြဖို့မှာခဲ့တယ်။ဒီလိုနဲ့ပဲတောစီကိုဝင်ကြပါပြီ။စကန်းစီကထွက်ပြီးမကြခင်မော်ဆိုးကြီးကခြေလန်းတွေကိုရက်ပြီးပါဇက်ကတီတူစကားတွေပြောလို့ဟိုဒီလိုက်ကြည့်နေပါတယ်။အရှိဘက်ကကြောက်နေတောင်စားခွင့်မှာဆက်ရှိမယ်။တောင်ဘက်ကရေနဲ့ကြောင်ဘက်မှာဝအုပ်တုပ်ရှိမယ်။ဘယ်ဟောင်ပြစ်ချင်လဲ။မော်ဆိုးကြီးကဝင်းထောင်မင်းကိုမေးတာ။ဝင်းထောင်မင်းကတစ်ချက်တွေးလိုက်ပြီ။ဦးလားဖေအိမ်မာတို့ကတော့ဆက်သားကစားခဲ့ပြီပြီ။ဒီတော့အခုတကဝတ်သွားပြစ်ကြမယ်။ကောင်းပြီလေငါတို့သွားကြတာပေါ့။ဒါပေမဲ့တခုတော့ငါမှားကြခြင်းနဲ့အဲ့ဒီနေရာမှာမမောစရာဘာဝဲတွေ့နင်းတို့မထီမကင်မယူကြပါနဲ့။မော်ဆိုးကြီးကမှားကြပြရနဲ့တောင်မက်စီကိုဦးတည်လန့်ထွက်သွားခဲ့တယ်။အားလုံးပဲအနောက်ကလိုက်ကြတာပေါ့။ခရီးကနည်းနည်းလှမ်းပြီးဗျိုက်တော်နဲ့ရွက်ကြွေတော်တချို့ကိုဖျက်ခဲ့ကြရတယ်။နောက်တော့လမ်းကြောင်းကအောက်ကိုနှိမ့်ဆင်းသွားပြီးရှိုးကြီးတစ်ခုစီကိုဦးတည်သွားတယ်။ငါပြောပင်တွေတပင်းစနှစ်ပင်းစမြင်လာချင်းကြမော်ဆိုးကြီးကကဲအားလုံးပဲအရှိမလူချင်းရှိတယ်လူကိုစုမနေကြနဲ့နှစ်ယောက်စီတွဲနေကြတနက်ပါတဲ့သူနဲ့မပါတဲ့သူသုံးယောက်တွဲစီတွဲလိုက်ကြတာပိုကောင်းပဲဘာကြောင့်လဲဆိုရင်လူများများစုနေတောဘက်ကကြီးနာရကိုကမူးရှူတို့ပြေးထုတ်တဲ့ကရှောင်းရခတ်နေလိမ့်မယ်မော်ဆိုးကြီးစကားကြောင့်လူသုံးယောက်တွဲတွဲလိုက်ကြတယ်တနက်မပါတဲ့သူကရိုစီနဲ့မောင်ထွေးပဲရှိတာဆိုတော့တက်ဖွဲ့စီခွဲထွက်ရတယ်မောင်ထွေးကနွားကြီးတို့စီပါသွားရပြီးရိုစီကတော့သူ့ဖေနဲ့အတူမော်ဆိုးကြီးဖွဲ့မှာမော်ဆိုးကြီးကသူ့ရဲ့သူမင်းတနက်ကိုရန်ထောင်းကြည့်ထည့်ပြီးအတင်ပြန်လိုက်တယ်။သူကဂိုင်းလေးတင်လာတာမို့ဝအုပ်ရဲ့အတန်တွေကိုကြားလိုက်ရပါတယ်။ကဲအချိန်ရကတော့ဘေးကနေပန်ပြီးလူချင်းကိုဝိုင်းကြမယ်။ဒီချိန်ကသူတို့လူချင်းစီစင်းကြတယ်ဆိုတော့လ
တချို့ကောင်တွေကငါပြောငို့တူးစားကြင်စားနေကြမှာဒါတော့တတိထားကြပြက်ကွင်းရပြီဆိုရင်တော့လေချုံတန်ပြုတ်ကြမယ်နောက်တစ်ချိန်ဆိုရင်ပြိုင်းတို့ပြက်ကြမယ်အဖွဲနှစ်ဖွဲကိုစီကုံကလမ်းကြောင်းအတိုင်းထွက်ခဲ့ကြပါတယ်ငါပြောတော့ကရွက်ချောက်တွေနဲ့ဆိုတော့ပြက်ကွင်းကောင်ရှားဖို့ကအတော့ကိုမလွယ်ဘူးဒီလိုပဲအရှိကိုတူးရမှာလဲအတန်မထွက်အောင်ပြင်တင်းခွင်းနဲ့မတွေ့အောင်အတော့ကိုဂယူးဆိုင်ကြရရှောင်ရှားနေကြရတယ်သွေးအေးနဲ့အချိန်တော်ကြာယူပြီးသွားလိုက်တော့လူချင်းကိုတွေ့ရပါပြီဝက်အုပ်ကဆဲကောင်းလောက်ရှိတယ်ပြက်ကွင်းအတွက်ကိုအတန်လုံလုံနဲ့နေရာယူချပြီးတော့မော်ဆိုးကြီးကလေချွန်တန်ပြုတ်လိုက်တယ်တဖက်နွားကြီးတို့စီကလည်းလေချွန်တန်ပြန်လာခဲ့ပါတယ်ကဲဝင်ထောက်မယ်ပြက်ကွင်းရပြီဆိုရင်အချက်ပြရမယ်မော်ဆိုးကြီးကနောက်တစ်ချိန်ပြုတ်လိုက်ပြန်တယ်လေချွန်တန်အဆုံးမှာတော့အဖွဲနှစ်ဖွဲစီကပြက်ခတ်တန်တွေကြောင့်ဝင်းကျစ်တစ်ခုလုံးစုညံပွက်လောရိုက်သွားတယ်ဝက်အုပ်စီကအော်တန်တွေအပြင်နွားကြီးတို့အဖွဲစီကလူတစ်ယောက်ရဲ့အော်တန်ကိုလည်းစုကနေကြလိုက်ရတယ်ရန်ကိုရီကြမှာဝက်အုပ်ကရုံးရင်စံခတ်ဖြစ်နေပြီးခေါင်းဆောင်ဝက်ကြီးနဲ့အတူ၃-၄កောင်လဲကြနေပါတယ်။ကျန်တဲ့ဝက်တချို့ကတော့ကမူးရှူတို့နဲ့တစ်ဖက်ကိုတက်ပြေးကုန်ကြတယ်။ဝက်တွေစီကအန်ဒီရီကတော့အေးသွားပြီ။ဒါပေမဲ့မုံဆိုးကြီးရဲ့အတွက်မအေးသေးတာကလူအော်တန်။ဟေးဘာဖြစ်တာလဲ။နွားကြီးတို့စီကတုတ်ပြန်တမ်းမကြရအောင်။မုံဆိုးကြီးတို့လည်းတစ်ဖက်တော်စီကိုအပြေးလွှားသွားကြည့်လိုက်ကြတယ်။ဟင်။သူ့ရင်ထဲမှာနွားကြီးသူ့ဖော်တို့ခွေခွေလေးတွေလဲနေကြတယ်။မောင်ထွေးကတော့ငပြောပင်နဲ့စုနေကြမှာတွေ့ရတယ်။မောင်တွေဘလို့ဖြစ်တာလဲဝက်ပတ်တာဟာမော်ဆိုးကြီးမကြေမချမ်းနဲ့ညှိထွားလိုက်တယ်ဝင်းတောင်မင်းနဲ့ရိုစီတို့ကတော့နွားကြီးတို့နှစ်ယောက်ကိုကြည့်ပြီးသွေးပြက်နေကြတယ်ရိုစီဆိုရင်ကြောက်စိတ်ကြောင့်ကျွတ်ကျွတ်ပေါင်းငိုလေတာမော်ဆိုးကြီးမှာတော့ထဲမမထားတဲ့အဖြစ်တွေအတွက်စိတ်ထဲမှာဒေါသတခဲခဲနဲ့တပတ်ခန့်ကြာနွားကြီးတို့နှစ်ယောက်ကိုရွာစီမှာပဲတချိုခဲကြပြီးဝင်းတောင်မင်းတို့လည်းခီးစင်ကိုဖြတ်လို့မြို့စီကိုပြန်ကြတော့တယ်ဝင်းတောင်မင်းတို့နဲ့အတူမောင်ထွေးလည်းထမင်းချက်အဖြစ်နဲ့မြို့ကိုလိုက်ပါသွားဖို့အသင့်ဖြစ်နေတယ်မောင်ထွေးကိုမြို့ကိုခေါ်တာရိုစီကခေါ်တာဒါကြောင့်ကျင်းနဲ့စိတ်ကဲနေတဲ့မောင်ထွေးရဲ့အကြည့်တွေကရိုစီစီမှာရှော့ရှော့ဆဆကိုရှိနေတယ်။ဦးလာပြီတော့ဝိုင်းနေကိုမိုးဆိုးကြီးဝင်ရောက်လာတယ်။ဝင်းတောင်မင်းကိုနှုတ်ဆက်ပြီးတော့မိုးဆိုးကြီးကမောင်ထွေးကိုလှမ်းခေါ်လိုက်တယ်။ပြီးတော့ဝေးရစီကိုခေါ်သွားခဲ့ပြီ။မောင်ထွေးအဖြစ်မှန်ကိုငါသိလို့တယ်။နင်ဘာလုပ်ခဲ့တယ်ဆိုတာဘာဖြစ်ခဲ့တယ်ဆိုတာငါ့ကိုပြောပြပါ။မောင်ထွေးတယောက်မိုးဆိုးကြီးကိုညာလို့မရအောင်ဆိုတာနားလည်တာကြောင့်အမှန်တိုင်းပဲပြောပြလိုက်တယ်။လူစုခွဲပြီးတော့လမ်းကြောင်းအတိုင်းဆက်တိုးလာကြရင်တနင်္လာကိုရောက်တော့နွားကြီးတို့နှစ်ယောက်ကမောင်ထွေးကိုတနက်နဲ့အပြိုင်ချိန်လာကြတယ်။မောင်ထွေးလည်းထိမမထားတာကြောင့်စက်သေးသေးသွားတယ်။မကောင်းဆိုရမင်းဘာကောင်လဲဆိုတာငါသိတယ်။မင်းဘလောက်ကြီးပဲစွန့်စွန့်တနက်ကိုတော့ရှင်းနိုင်မယ်မထင်ဘူး။ဟုတ်တယ်မဟုတ်လားငါတို့။ဟုတ်ပါဗျာဟုတ်ပါ။နွားကြီးတို့နှစ်ယောက်စကားတွေပြောနေကြတော့မော်ဆိုးကြီးတို့စီကလေချွန်တန်တွေကြားရတယ်။နွားကြီးကပြုံးဖိဖိနဲ့လေချွန်တန်ပြန်ပေးလိုက်တယ်။အဲ့ဒီချိန်မှာပဲမောင်ထွေးရဲ့အမျက်စိမှာမလဲမကန်ကဝက်လူချင်းကိုလှမ်းမြင်လိုက်ရတယ်။ပြက်ဖို့ချက်ပြနဲ့ငါတို့ဘက်ကမပြက်ပဲသူ့ကိုပြက်မယ်။နွားကြီးကသူ့လူကိုအချိန်ကိုင်းလိုက်တယ်။အဲဒီချိန်မှာပဲလေချွန်တန်ထွက်ပေါ်လာတယ်။မောင်ထွေးနဲ့နဘေးကငပြောအောင်ကြကိုတိုင်းမင်းပြက်ထိုးချလိုက်တယ်။ပြီးတော့ဝက်အုပ်စီကဇီဝင်ကျွေပြီးလွင့်ပြန်လာတဲ့ဝိညာဉ်ကိုဆဲဆောင်လှမ်းခေါ်လိုက်မိတော့တာ။နင်မမပါဘူး။အသက်အန္တရာယ်အတွက်လက်ထုတ်ပြန်တာပဲ။ငါအဲ့ရုံးကလေးကထင်မိတယ်။ဘာလို့လဲဆိုတော့မြေပြင်မှာခြေရာခြေခင်ဘာမှမရှိတာဖြင့်ပြက်တုံးကလည်းဝက်တွေအဲ့ဒီဘက်ကိုတက်ပြေးသွားတာကိုငါမမြင်မိလို့မောင်ထွေးမျက်နှာမကောင်းဖြစ်သွားတယ်။ကဲပါအခုနေမျိုးကိုလိုက်သွားရမယ်မလား။တို့အလောက်ကိုလုံးမဖြစ်တဲ့အတွက်တို့အပေါ်မှာတစ္ဆာရှိပါ။ဖြူစင်တဲ့ချစ်ချင်းမြတ်တာပဲနေမျက်နှိုးပါလို့ငါမှားလိုက်ပါစေ။မောင်ထွေးလည်းမော်ဆိုးကြီးရဲ့စကားကိုကောင်းကျိတ်နားခံလိုက်တယ်။မောင်ထွေးရေသွားကြမယ်ဟဲ့။ဦးလာဘေကလှန့်ခေါ်လိုက်တယ်။ဇရာကျုပ်သွားတော့မယ်။မော်ဆိုးကြီးကကောင်းကျိတ်ပြတော့မောင်ထွေးလည်းကြောခိုင်းထွက်ခွာသွားခဲ့တယ်။တမင်းမင်းနဲ့ဝေးဝေးသွားတဲ့ဝင်းထောင်မင်းတို့အဖွဲ့ကိုကြည့်ပြီးမော်ဆိုးကြီးတက်ပြင်းတစ်ချက်ချလိုက်တယ်။မောင်ထွေးနင်အဆဆရရာအဆင်ပြေပါစေ။နှုတ်ဆက်စကားမဆန်တဲ့တီတူစကားဝင်းထောင်မင်းတို့အဖွဲ့ကတော့တရွတ်ရွတ်နဲ့တရံမီရွာစီကနေဝေးကွာသွားမှတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။